ဆရာပြားလေကွယ်လွန်ခံသည့်နောက်ဆုံးချိန်မှာကြံခဲ့တဲ့မိသားစုတွေစိတ်မချချိန်မှာဒီကနေအားလုံးကိုစိတ်ချဖို့ပြုလုပ်ခဲ့တဲ့ကောင်းမှုကုသိုလ်တွေကိုပြောပြပြီးတော့အမျှပေးပါတယ်ဖေ။ယောဂခံစားနေရပေမဲ့တတိမလွတ်တာမှုတာဓုခေါ်ပြီးမကြခင်ဆုံးပါတယ်ဖေ။ကွယ်လွန်ပြီးချိန်မှာလည်းလစဉ်တိုင်းကောင်းမှုကုသိုလ်များလည်းလုပ်ပေးဖြစ်ပါတယ်ဗျာ။ဆုံးမချိန်မှာခုကြည့်ဘာမှနမိတ်ပြတာမျိုးအိမ်မက်ပေးတာမျိုးမရှိတဲ့အတွက်ဘယ်ဘဝရောက်နိုင်တယ်လဲဆိုတာသိချင်ပါတယ်ဖေ။ဆရာပြားတက်ရှိချမ်းမှာဒီစာတဲ့ဘုရားသနာပြုနိုင်ပါစေဗျာတာဓုပါနော်တေကန်ဒီနောက်ဆုံးချိန်မှာတတိလည်းမလွတ်ဘူးတာဓုခေါ်ပြီးတော့ဇုံးတယ်ဆိုတော့ဒါ90နဲ့8ရာခိုင်နှုန်းကတော့ဒါဒီပုဂ္ဂိုလ်ကကောင်းတူတူရောက်မှာပါနော်လူဘဝနတ်ဘဝပေါ့သူရဲ့တေကန်ဒီမှာသူရဲ့စိတ်အာရုံပြုတဲ့ပုံမှာမူတည်ပြီးတော့ရောက်သွားပါလိမ့်မယ်ဘဝတစ်ခုမှာနောက်ဆုံးချိန်ဟာအရေးကြီးဆုံးပဲနောက်ဆုံးချိန်ဟာတချို့ကကုသိုလ်တွေတော့ရှိတယ်။နောက်ဆုံးအချိန်တေကန်ဒီချိန်မှာစိတ်မထားတတ်တဲ့အခါကျတော့အပယ်ကျသွားတဲ့သူတွေအများကြီးပဲ။ဟိုဒါဥပမာဘုရင်ပြောပြမယ်ဗျာ။တချို့ခွေးလေးတွေလေ။နော်တချို့ခွေးလေးတွေကြောင်လေးတွေတချို့မွေးကြတယ်။နော်ခွေးလို့ဒါပြောတယ်။တချို့ကောင်းကောင်းနေကောင်းကောင်းစားရတယ်။လူတွေကနော်ကိုမိပါတာကိုရေမချိုးပေးတာခွေးတော့ရေချိုးပေးတယ်။နော်ခွေးကိုပြုစုပေးတာ။နော်လူအများစုကဘိုင်းပြပြထားခွေးလို့ဒါပြောရတယ်။လူတွေနဲ့အတူတူနေရတယ်တန်းတူပဲဟိုကနော်သူ့ကိုမွေးတဲ့သူတွေကတာသမီအရင်ကဲတို့လူတာသမီမိသားစုဝင်ကဲတို့သဘောထားတာခွေးလို့လားဆိုပေမဲ့ခွေးကိုကောင်းကောင်းထားတယ်ကောင်းကောင်းကျွေးတယ်နော်အဲ့လိုမျိုးပေါ့ဒါဟုတ်ကြည့်ကြမ်းမယ်ဒီပုဂ္ဂိုလ်ကဒါခွေးဘွားရောက်သွားတယ်ဆိုတာကခွေးဖြစ်တယ်ဆိုပေမဲ့ဒီလိုကောင်းကောင်းနေကောင်းကောင်းစားတာကသူအတိတ်ကပြုခဲ့တဲ့ဒါနကြောင့်အဲ့ဆိုဘာကြောင့်ခွေးဖြစ်တာလဲဒါနရှိပြီဒါနရှိတယ်ဆိုပေမဲ့လေဘာကြောင့်ခွေးပစ်တာလဲဆိုတော့တေရနေမှာမောဟနဲ့တည်ပြီလို့နော်အဲ့ကြတော့ခွေးပစ်တာပဲဒါပေမဲ့လေဒါနပြုခဲ့တဲ့အတွက်အဲ့ဒီခွေးဘွားမှာကောင်းကောင်းနေရတယ်ပေါ့ဒါထင်လွယ်တဲ့ဥပမာလေးလက်တွေ့အခုမြင်နေတဲ့အရာလေးဘုန်းကြီးတော့ပြောပြပေးတော့ပေါ့နော်အဲ့တော့ဒါနတွေရှိတယ်ဆိုပေမဲ့လေကောင်းတယ်အရေးကြီးတယ်နော်ဒါနသူ့ပေမဲ့လေစိတ်မချသေးဘူးဒါနတွေဘယ်လောက်များများတေရနေစိတ်မထားတတ်ရင်လောဘဒေါသမောဟတွေနဲ့တည်ရပဲကြအောင်ပါပဲ။နော်အဲ့ဒါလေးတည်တာ။အဲ့ကြတော့တေကန်ဒီစိတ်ကအရေးကြီးဆုံးပဲ။ဒါပေမဲ့အဲ့ဒီအပယ်ကျသွားတဲ့အခါမှာကွန်ပျူတာနဲ့ကောင်းမှုကုသိုလ်တွေအလဲကားဖြစ်သွားသလားအဟောတိကံဖြစ်သလားဆိုတော့အဲ့လိုလုံးမဖြစ်ပါဘူး။ဒါဒီအကုသိုလ်နဲ့ကုသိုလ်ဆိုတာသူတပြန်ကိုတလက်ဘာတပြန်ကြားတပြန်ဆိုလိုပါပဲ။နော်ဒါကုသိုလ်အခွင့်ကတင်ကုသိုလ်ကောင်းချိုးပြီးကုသိုလ်ကောင်းဒါကောင်းမှုကုသိုလ်တွေကောင်းချိုးပေးတဲ့အခါမှာအကုသိုလ်ကဆိုးချိုးပေးဖို့အခွင့်မရတော့ဒီအကုသိုလ်ဆိုးချိုးပေးနေတဲ့အချိန်မှာလည်းကောင်းမှုကုသိုလ်ကကောင်းချိုးပေးဖို့အခွင့်မရအောင်เนาะတယောက်တလက်ဒီလိုပါပဲအာတန်ရတန်ရဒါကောင်းခြင်းဆိုးခြင်းတွေဖြစ်ပေါ်လာတာဖြစ်တယ်ကွန်ပျူတာနဲ့ကောင်းမှုကုသိုလ်ကလည်းကားမဖြစ်ပါဘူးသူ့တဲ့အချိန်တန်ရင်တော့သူကကောင်းချိုးတော့ပြန်ပေးမှာပဲတုတ်ပေမဲ့လည်းတေကန်ဒီမှာစိတ်မထားတဲ့ရင်အပယ်ကြတယ်နော်ဒါနာတွေဘလောက်ပဲပြည့်စုံပြည့်စုံအပယ်လေးပါမလွတ်သေးဘူးစိတ်မချသေးဘူးနော်တီလာဆိုရင်တော့အပယ်တော့လွတ်စီပြီပဲရောင်တော့ပြည့်စိတ်မချသေးဘူးဘာဝနာပါမစိတ်ချရတာဒါလေးတတိထားပါတေကန်ဒီမှာကုသိုလ်စိတ်နဲ့တည်တဲ့သူကတော့နောက်ဆုံးအချိန်မှာကုသိုလ်စိတ်နဲ့တည်တယ်နော်ကောင်းအောင်တကတိရောက်ဖို့က98ရာခိုင်နှုန်းပါပဲဒါကကိုကပတ်ဝန်းကျင်အပြင်ရအနေနဲ့မြင်ပြီးပြောရတာကဲကစင်းကိုတိုင်ကလည်းအဲ့ကုသိုလ်စိတ်နဲ့တာတည်လို့တော့ရောင်နှုန်းပြည့်တည်ကြတယ်ကောင်းအောင်သူတည်ရောက်မှာဒါပေမဲ့နောက်ဆုံးအချိန်မှာဒါအဲ့လိုတာဓုခေါ်သွားတယ်ဆိုတဲ့အခါမှာတေကန်ဒီချိန်မှာဒါကုသိုလ်စိတ်နဲ့တည်တာပဲတုတ်ပေမဲ့စိတ်ကအယံမြန်တာအယံမြန်လို့နေတဲ့ဘုရင်တို့ကနှိမ့်ရခဲ့နှုန်းလောက်ကိုဒါသူ့ရဲ့နောက်ဆုံးဖြစ်ပေါ်တဲ့စိတ်ကကိုရောင်နှုန်းပြည့်မတည်နိုင်တဲ့အတွက်ဒီလို98ရခဲ့နှုန်းလို့ပြောရတာကဲကစင်းကိုတိုင်ကတော့ကုသိုလ်စိတ်နဲ့တည်တယ်ဆိုလို့တော့ကောင်းတူတူရအောင်လုပ်ပြရအောင်။နောက်တစ်ခုကတေကန်ဒီလူတွေဆိုတာ။ဒါပုံလို့ပုံနေလေရလဲဒီတရားစကားပြောဖြစ်တယ်။တေကန်ဒီလူတွေဆိုတာရင်းနှစ်နေတဲ့သူနဲ့သူတွေ။ဒီတိုင်းဆိုရင်ခွေးတေကောင်ပုဂ္ဂိုလ်ဘယ်သူမှသွားကန့်ကျင်မှာမဟုတ်ဘူး။နော်။ဆက်လာချေဦးနဲ့နော်။ဆက်နားလေတဲ့သူတွေချေဦးနော်။အဲ့တော့ဒီတိုင်းဆိုရင်ခွေးတေကောင်ပုတ်ဆိုတာဘယ်သူမှကြိုင်ချင်မှာမဟုတ်ဘူးခွေးတေကောင်ပုတ်နော်ဝေးဝေးရအောင်ရှောင်းတယ်တော့ကြိုင်ပုံနေနေတာ
တပေမဲ့ရင်နစ်နေတဲ့သူတယောက်ကခွေးတိကောင်ပေါ်ကြီးမျောလာပြီဆိုရင်အဲ့ဒီခွေးတိကောင်ပေါ်ကိုဆွဲတော့တာပဲရင်နစ်နေပြီဆိုရင်ကြောက်တာကိုရင်နစ်လို့တေမာနဲ့ဆိုင်ရင်တော့အဲ့ခွေးတိကောင်ပေါ်ကြီးနန်းနာတွေပုတ်တာတွေတိတ်ပြီးထက်မတွက်နိုင်တော့အဲ့ဒီတိုင်းပဲတေကန်ကြီးတွေဆေးရလဲအဲ့ဒီတိုင်းပဲတေကန်ကြီးချိန်ရသူကအားငယ်လာနော်အလုံးဆုံးခွာတော့မယ်ဆိုတာအားငယ်လာတိတ်ငယ်လာစိုးရင်စိတ်တွေဖြစ်လာကြောက်လာတဲ့အခါမှာရင်နစ်နေသလိုပဲဒါကုသိုလ်အကုသိုလ်တွေတိတ်ပြီးမခွဲခြားတတ်တော့ဘူးတရားတည်းအားနေတဲ့သူတွေဆိုရင်ပေါ့ကုသိုလ်အကုသိုလ်တွေတိတ်မခွဲခြားနိုင်တော့ပဲနဲ့မြင်ရမြအာယုံပေါ်မှာလိုက်ကက်တော့တာပဲဒါမကောင်းတာပေါ်လာတဲ့အဲ့ဒီမကောင်းတာကြီးတော့တွားပြီးတော့စိတ်ကရောက်သွားတယ်ကောင်းတာဆိုရင်လည်းကောင်းတဲ့ပုံမှာစိတ်ကရောက်သွားတယ်ပေါ့အဲ့ဒါဆိုတော့နော်အွန်လိုင်းရုပ်ကြီးတွေကြားရမယ်ထင်တယ်နော်ကြားလာမသိဘူးအွန်လိုင်းရုပ်ကြီးတွေနော်အဲဆိုတော့တေကန်ဒီချိန်မှာမိယာတွေ့တတ်တယ်မြင်သမျှအာယုံပေါ်မှာလိုက်ပြီးတော့တွားကက်နေတတ်တယ်အဲတော့တရားများအထုတ်ခိုင်းနေဆိုတာကဘာကြောင့်တရားများအထုတ်ခိုင်းရတာလဲဆိုတော့တေကန်ဒီချိန်မှာမကောင်းတဲ့အာယုံတွေပေါ်လာရင်ဖြတ်ချနိုင်ရမယ်နော်မကောင်းတာတွေကိုဖြတ်ချပြီးတော့တရားနှလုံးသွင်းပြီးတော့တည်တတ်ဖို့ဒါဘုရင်ကတိုက်တွန်းခြင်းဖြစ်တယ်အဲ့ဒီတော့ဒီလောက်စေတော့ဒေါ်လေးပြည့်စုံပါပြီနော်ကဲဟုတ်ပြီနောက်မေးကော